ชื่อลูรีเอตีส่งจึงหากบามีบอกันในทาวาราเปียกเวตัวชิมิวมาหอบบุขณะกูดาตีส่งตัวไปเมื่อตุรุยเซวินเยฮาตุรุพันธีเคเรอันนี้ปัญญาและยาเรซีมาเกี่ยวเอาในบีกบามีส่งแต่ฉันแต่เนื้อมาพิบาร์เลยจีนิตินซาไปเมื่อปกุฮาเลตุตีส่งตัวไปเมื่อตุพันธีเคเรตีเดชเนียฮาจันโอรุยนัลลงนาเทมาอันเซนทาวาราซีซันนิเซบาเบตุการอดเจมมินดาจิลูอาลงาตีจาเรอุโซวันเมพิบาร์เลยอุโซวันฮาสุรอยูชินตยูซังดไรจัดอุพิบาร์เลยพักเข็มพิจูตันชิดตะเข็มเต็มพีเน่มีเข็มพิจูดอมยามยารูกันเน่ทางกูอยากลิซังอาคุเน่สุไลลาสักคนเย็นนี้มามุยพวักเข้าไปอุโซวันฮาสินลาจีมาเร่มันดลีดาตอุเล่พิบาร์เร่มุยชินตงยาวชีวีดูดียามยาวตาพิบาร์เร่มีมาเยือชินลอกายเอกันเอวินดไรดาจีมาวเตอุฮาอุโซวันเย่กูโตซัตุพิบาร์เร่อันนี้ยังการอ่ตาวเดนพิบิงเงินเมกการอ่อจ่าลุติยาบาร์เร่มีมาพิจูเย่อันนี้การอ่โตซุซุยพิบาร์เร่အတန်းပညာကိုမန္တလေးမြို့တိုင်းချစ်ကျောင်းမှာတက္ကသိုလ်ဝန်ထမ်းအထိသင်ကြားခဲ့ပါတယ်။အနုပညာပိုးပါလာသူဖြစ်ပြီးကျောင်းကပွဲတွေတီဂီတာဖျော်ဖြေပွဲတွေမှာတက်ကြွစွာပါဝင်ခဲ့ပါတယ်။တက္ကသိုလ်ဝန်ထမ်းအောင်မြင်ပြီးတဲ့နောက်မှာတော့ဓာတုပိဒါဘာသာအထူးပြုနဲ့တက္ကသိုလ်ပထမနှစ်အထိသာတက်ရောက်ခဲ့ပြီးစမတက်တော့ပဲအနုပညာလောကထဲကိုဝင်ရောက်နိုင်ဖို့ကြိုးပမ်းခဲ့ပါတယ်။အဆိုပညာကိုမိုးကေတီအပျော်ရန်ဒူရီယာအဖွဲ့တီထောင်သူဥပိုခင်ထံကနေလေ့လာသိယူခဲ့ပါတယ်။အဲ့ဒီတီဝိုင်းမှာပဲပင်တိုင်အစိုးရအဖြစ်တန်းလွင်ဆိုတဲ့အမည်နဲ့တွဲဖက်တည်ဆိုရင်နာမည်ရလာခဲ့ပါတယ်။အနုပညာနာမည်ဇော်ဝမ်းကိုတော့သူကိုယ်ပွဲရာဆရာတော်တစ်ပါးကကင်ပွန်းတက်ခဲ့ပေးတာလို့သိရပါတယ်။တရုတ်ဆောင်ပညာကိုရန်ကုန်မှာရှိတဲ့ရှုမဝဦးကျော်ထံမှာတွားရောက်လေ့လာခဲ့ပြီးတော့ပထမဦးဆုံးအချိန်ဇက္ကာရိုက်ကူမှုအနေနဲ့ရှုမဝဦးကျော်ရဲ့ချွေးကလေးဆူဆူဇက္ကာမှာဇဝင်ခန်းတခန်းပါဝင်တရုတ်ဆောင်ခဲ့ပါတယ်။အဲ့ဒီနောက်မှာတော့မိဘတွေရဲ့ပံ့ပိုးမှုနဲ့စေလိုရာစေးဆိုတဲ့ဇက်ကမှာခေါင်းဆောင်မင်းသားအဖြစ်ရိုက်ကူးခဲ့ပါတယ်။ဒါအပြင်လင်းထင်ဆွေစင်ထိုက်တို့နဲ့တွဲဖက်သရုပ်ဆောင်ခဲ့ပြီးကြောက်ခဲဆိုတဲ့ဇက်ဝင်တီးကိုကိုရိုင်းတီးဆုပ်ခဲ့ပါတယ်။အဆိုပါဇက်ကမထွက်ရှိခင်ပြည်တော်စုပွဲတပွဲမှာကြောက်ခဲတချင်းကိုဇော်ဝမ်းအမိနဲ့တီးဆိုတဲ့အချိန်ကနေစပြီးတော့ပြိတ္တအကြိုက်တွေ့ခဲ့ပြီးဇက်ကားတွေထွက်ရှိလာတဲ့အချိန်မှာတော့ပုံမိုကြော်ကြားလာခဲ့ပါတယ်။အဲ့ဒီနောက်မှာတော့ရုပ်ရှင်ဇက်ကားတွေဆက်လက်ရိုက်ကူးခဲ့ပြီးအဆိုရောတရုတ်ဆောင်ဇော်ဝမ်းရဲ့လို့အနုပညာလောကထဲမှာနေရာတစ်ခုအခိုင်အမာရရှိခဲ့ပါတယ်။ဇော်ဝမ်းဟာဒေါ်စိန်စိန်ဆိုတဲ့အမျိုးသမီးနဲ့လက်ထပ်ခဲ့ပြီးသားသမီး၃ဦးအထိထွန်းကားခဲ့ပါတယ်။တရုတ်ဆောင်တအူးအဖြစ်အရှိန်အဟုန်ကောင်းကောင်းနဲ့အောင်မြင်နေတဲ့အချိန်မှာဇနီးဖြစ်သူရဲ့ဖော်ကောင်လုံမှုကြောင့်မူရစ်ဆေးမှုနဲ့ထောင်ကျခဲ့ပါသေးတယ်။ထောင်ကားထွက်လာပြီးနောက်ပိုင်းမှာတော့အနုပညာလုပ်ငန်းတွေကိုပြန်လည်လုပ်ကိုင်ခဲ့ပါတယ်။နေအတန်ကြာပြီးတဲ့နောက်1989ခုနှစ်မှာအကူဖြစ်သူဒရိုက်တာတင်မောင်ဦးရိုက်ကူးခဲ့တဲ့တကြံမိုးဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးမှာပါဝင်ရိုက်ကူးခဲ့ပြီးပြန်လည်ရေးပန်းစားလာခဲ့ပါတယ်။ဦးဇော်ဝမ်းတည်ဆုခဲ့တဲ့ဘဲပကြီးရေးလို့မမီမိစိန်ကားကြီးစတဲ့တည်တချင်းတွေဟာမြမဂီတလောကမှာကနဝင်တည်တချင်းတွေဖြစ်ခဲ့ပါတယ်။တကြံတချင်းတွေဖြစ်တဲ့နမဲကျော်တကြံမိုးမြနန္ဒာနွေမရှာပုံတော်မင်းသားကြီးရွှေမန်းမာလာအစရှိတဲ့တီးတချင်းတွေကိုတည်ဆုပ်ခဲ့ပြီးယနေ့အချိန်ထိမျိုးဆက်တစ်ခုကနေတစ်ခုကိုလက်ဆင့်ကမ်းတည်ဆုပ်နေကြဆဲဖြစ်ပါတယ်။တကြံမင်းသားကြီးဦးစော်ဝမ်းတည်ဆုပ်ခဲ့တဲ့နောက်ဆုံးတီးတချင်းကတော့ယတနာပုံ150ဆိုတဲ့တီးတချင်းပဲဖြစ်ပါတယ်။သူရဲ့ဘဝတစ်လျှောက်လုံးမှာတီးတချင်းပေါင်းများစွာအပုပ်ရည်1000ကျော်အထိတည်ဆုပ်ခဲ့တယ်လို့လည်းသိရပါတယ်။ဦးဇော်ဝမ်းဟာ1990ခုနှစ်ကလေးကစတင်ပြီးသူတည်ဆုံးတဲ့အချိန်ထိရုပ်ရှင်ဇာတ်ကားပေါင်းရာနဲ့ချီပြီးတော့ကိုရိုက်ကူးခဲ့ပါတယ်။အကယ်ဒမီဇာတ်ကားတင်စည်ရင်းတွေမှာပါဝင်ခဲ့ပေမဲ့စုရရှိခဲ့ခြင်းတော့မရှိပါဘူး။မမုန်းလီနဲ့ငပလီ၊လူမနော်၊နေထွက်တော်ညမြစ်တာပုံတို့နစ်ခေါက်လေပလဖောင်းမင်းသား၊တကြံမိုးစတာတွေဟာဦးဇော်ဝမ်းရဲ့နာမည်ကျော်ခဲ့တဲ့ရုပ်ရှင်ဇာတ်ကားတွေပဲဖြစ်ပါတယ်။နောက်ဆုံးရိုက်ကူးခဲ့တဲ့ရုပ်ရှင်ဇာတ်ကားကတော့Hot Shot 3ဖြစ်ပြီးနောက်ဆုံးရိုက်ကူးခဲ့တဲ့ဗီဒီယိုဇာတ်ကားကတော့မြဝန်းလိပ်ပြားဆိုတဲ့ဇာတ်ကားပဲဖြစ်ပါတယ်။ဦးဇော်ဝမ်းဟာ2009ခုနှစ်ဩဂုတ်လ12ရက်နေ့ည8:30မိနစ်မှာအသေးယောဂာနဲ့အင်းစိတ်မြူနဲ့တီတီဆန္ဒစေခမ်းမှာကွဲလွန်အနိုင်ဆရောက်ခဲ့ပါတယ်။အကူဖြစ်သူမောင်တင်ဦးရဲ့လက်ပေါ်မှာကွဲလွန်ခဲ့တာဖြစ်ပြီးကွဲလွန်ချိန်မှာအသက်64နှစ်ခန့်ရှိနေပါပြီ။ဒုတိယဇနီးဖြစ်သူတော်တန့်ရွှေစင်ဝင်6နှစ်အရွယ်သားဖြစ်သူဖြိုးသိမ်ခဇော်ဝမ်းတို့နဲ့အတူသားသမီး၄ယောက်မိ၉ယောက်ကျန်ရှိခဲ့တယ်လို့သိရပါဗျ။ဒကြံမင်းသားကြီးဦးဇော်ဝမ်းတည်ဆုံသွားခဲ့ပေမဲ့သူဖန်တီးခဲ့တဲ့အနုပညာလက်ရာတွေကတော့ကဘာတီတရွေ့ရှင်သန်ပြန့်လွင့်နေအောင်မှာပဲဖြစ်ပါတယ်။ကျွန်တော်တို့ channel မှာဒီထက်မကအကောင်းတဲ့ video တွေအများကြီးရှိနေတဲ့အတွက်ဝင်ရောက်ကြည့်ရှုနိုင်ပါတယ်။
subscribe မလို့ရသေးရင်လည်း limit မဲ့အခုပဲအခမဲ့ subscribe လုပ်လိုက်ပါသင်နေလိုက်တဲ့ subscribe button နဲ့ like တစ်ချက်ကကျွန်တော်တို့ရဲ့နောက်ထပ် video တွေနဲ့ content ကောင်းကောင်းတွေဖန် TV သင်ရဲ့ phone screen မှာကိုယူဆလာနိုင်ဖို့အားစီးတစ်ခွက်ဖြစ်တာကြောင့်ဒီ video ကိုသင်တငယ်ချင်းတွေလည်းကြည့်ရှုလို့ရအောင်အခုပဲ share လိုက်ပါ